အကူကတော့ကြောက်တကာပြည်သူ့လက်တော်ကိုယ်စားလှယ်ပေါ့နော်ပြည်သူ့လက်တော်ကိုယ်စားလှယ်ပေါ့အကူတို့ဒီပြည်အောင်သူ့လက်တော်မှာတော့အကူရဲ့လူပြည်သားသမားဆိုလို့ဒါအကူသိတာပေါ့နော်ကိုယ်စရာတော်ရဲ့ရှိတယ်ဆိုတော့ကိုယ်စရာတော်ရဲ့အကူရဲ့ကတော့ဒါလက်တော်မှတ်တွေဖြစ်နေကြတယ်ဒါအတိုင်းပြည်ကိစ္စတွေကိုကျွန်တော်လောက်ရတာပေါ့နော်ကိုယ်စရာတော်နဲ့အကူနဲ့ကတော့ဒါလက်တော်ထဲမှာအမြဲတမ်းတွေ့ဖြစ်ပါတယ်ကျွန်တော်ကတော့လက်ရှိကြောက်တာပြည်သူ့လက်တော်ကိုယ်စားလှယ်ပါခင်ဗျာဟုတ်အမှန်တကယ်နော်ကျွန်တော်၈တန်းလောက်ထဲကကျွန်တော်နိုင်ငံရေးဝါသနာပါတယ်ပါတယ်ဆိုတော့ဗောအဲ့တော့ revenue ကတော့ငယ်သေးတယ်ကျွန်တော်တို့ဒီ9တန်း8တန်းမှာဒီ88ရေးခင်းကြီးကစားဖြတ်တာဗောနော်စားဖြတ်တော့အဲ့ဒီထဲမှာလည်းအကြောင်းအပိတ်လိုက်ဖွင့်လိုက်အဲ့တော့ဆန္ဒပြရရင်နဲ့ကျွန်တော်တို့ဒါ88ကာလကိုဖြတ်တန်းခဲ့တော့အဲ့ဒီထဲကကျွန်တော်ကနိုင်ငံရေးဆိုတဲ့ဥစ္စာလေးကိုသိနေအဲ့ဒါပဲညောတာတိပေါ့နော်အဲ့ဒါဆိုပဲညနေကြောင်လဲဆိုရင်9နှစ်လောက်กว่าကျွန်တော်အတက်ဟုတ်တယ်ဆိုတော့ကျွန်တော်7တန်းဆိုရင်သူတန်းမရှိအောင်မယ်ဆိုတော့အဲ့အနဲ့နိုင်ငံကြီးကအဲ့တည်းကကျွန်တော်တိနေပြီနောက်ပြီးတော့ကျွန်တော်စင်ကာပူတွေဘာကြီးကျွန်တော်တွားတယ်ယူရီးယားတွေဘာကြီးတွားတယ်တွားတော့အဲ့မှာရွေးကောက်ပွဲဥစ္စာကြီးဂျုံတယ်ဂျုံတော့အဲ့တည်းကနည်းနည်းတော့ဒီပါတီဆုံးဒီမိုကရေစီစနစ်လေးကိုသိလာသိပြီးတော့လဲဒါကံအားလောသာနဲ့ကျွန်တော်နုပညာလောကတွေရပါပဲကြောက်တားမှာမတ်ကြည့်ပြီးရှင်တို့ပါအောင်နဲ့တွေ့တယ်ဟိုမတ်ကြည့်ပြီးရှင်တို့ကအဲ့တော့ကြောက်တားမှာဥက္ကဋ္ဌပေါ့နော်ဒီပါတီဥက္ကဋ္ဌကျွန်တော်ကအတွင်းရင်းမူဆိုပြီးတော့ဒါပေမဲ့သူကတော့မတ်ကြည့်ပြီးရှင်တို့ပါအောင်တော့ဒါလွတ်တော်ပဲမလိုက်ဘူးပေါ့နော်သူကတော့ဒီပါတီ supporter ပဲနေခဲ့ပြီးတော့ကျွန်တော်ကတော့လွတ်တော်နိုင်ငံကြီးပဲလိုက်သွားတာပါဒါပေမဲ့သဘောသဘာဝချင်းကတိတ်กว่าကြီးတော့မဟုတ်ပါဘူးဘာလို့နုပညာသမားဆိုတာဝေဖန်ခံနိုင်ရတယ်အော်ကိုတင်ပြရရရယ်လုပ်ရရရယ်အဲမှမှန်ကန်ကန်သုံးပြချက်ရရအဲ့လိုပဲနိုင်ငံကြီးကလည်းဒီတိုင်းပါလေဒါပေမဲ့နိုင်ငံကြီးကတော့ဒီတက်ပူကျဲပြန့်နေပေါ့နော်နုပညာဆိုတာကတော့ဒီဟိုပေါ့ဒီပေါ့လူအုပ်စုလေးတအုပ်စုကိုဟိုကျွန်တော်တို့ဆိုလိုချင်တာလူအုပ်စုဆိုတာဗျာကျွန်တော်တချင်ကြိုက်တဲ့ session နဲ့ကရင်အသက်30ဖြစ်ရင်ဖြစ်မယ် session နဲ့ကရင်အသက်40ဖြစ်ရင်ဖြစ်မယ်အဲ့လောက်အုပ်စုလေးပဲကိုစားပြုရပါမယ်နိုင်ငံကြီးကြတော့မွေးတဲ့ကမွေးရဲ့တလတိုင်းသေတဲ့အသက်90အဲ့လောက်ထိဟို drain ကြီးကကျယ်သွားတာပါဒါပေမဲ့သဘောတဘာဝတွေကစင်နာတွေရှိပါတယ်စင်နာတွေဆိုတာသိခံရတယ်မြင့်တာထားရတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလဲအနုပညာဆိုလဲဘေးသက်ကသချင်းတောင်းတာရှိရလေသချင်းဆိုပြီးဆိုပြရတာပဲကျွန်တော်ကညင်းလို့မရအောင်နောက်အဲ့လိုပဲဝေဖန်တာနဲ့ခံရတာပဲအဲ့လိုပါပဲနိုင်ငံကြီးဆိုတာလဲလူသူလူအပ်ချက်တွေဟိုဖြည့်ဆည်းပေးရတာပါပဲနောက်ပြီးတော့တိုင်းပြည်အတွက်ကျွန်တော်တည်ဆောင်ရတာပါပဲတော့ပါပါခင်ဗျာအမတယောက်တည်းကအခုတချင်းကိုဖို့ကရည်ထားပါတော့အကုန်လုံးစုပြီးပါပြီ mixing လည်းပြီးပြီပေါ့အားလုံးပြီးပြီဆိုမှ covid ဖြစ်သွားတော့ဒီဟာမရရသေးဘူးပေါ့နော်ရိုက်ပြီးွားရင်တော့ထွက်ဖို့အဆင်သင့်ရှိပါတယ်ဘယ်လိုပုံစံလေးလာအောင်လဲကိုဖို့ကတော့မတချင်းအပ်လိုက်တာအဲမပုံစံအတိုင်းပဲအေးအေးလေးပေါ့နော်မမတော့အမှန်တမ်းပြောရင်တော့အေးရပဲဖြစ်ဖြစ်မြူးရပဲဖြစ်အကုန်ကြိုက်တယ်ကိုကတော့လေ music ဆိုရင်ပေါ့နော်ဆိုလဲဆိုရင်လည်းဒါပေမဲ့တော်တော်များများကို့အက်လိုက်အဆွေးနဲ့ပဲလိုက်တယ်ဆိုအဆွေးသချင်းပဲဆိုကိုဘိုးကရေးပြထားတယ်တော်တော်ကြိုက်ပါတယ်အကိုနိုင်စောတို့ DIY art group ကဒီပေးထားတာပါတချင်းကတော့အကုန်ပြီးပြီ mixing ရပြီပေါ့နော်ဒါပေမဲ့ဒီ covid ကာလဖြစ်တဲ့အတွက်အခုတော့အဲမမတော့ခဏနားထားပေါ့အခုချိန်တော့ရိုက်လို့ရပြီဆိုတော့ရိုက်ဖို့အတွက်ကိုပြင်ဆင်နေပါတယ်အကြည့်တူကေဟိုစတဲ့ကနေပြီးတော့အခုချိန်ထိအားပေးရပြိတက်ကြီးကျေးဇူးအရမ်းတင်ပါတယ်။ဘာဖြစ်ဆိုတော့ဘယ်သချင်းလေးဝင်ဖြစ်အင်တာနက်မှာတင်လိုက်ဘယ်သချင်းလေးကိုအားပေးတယ်ဘယ်သချင်းလေးကိုတတိယရတယ်ဒီသချင်းလေးနားထောင်လိုက်လို့ငယ်ဘဝကိုမှတ်မိသွားတယ်အဲ့လိုမျိုးပေါ့နော်အမျိုးမျိုးကွန်မန့်လေးဝင်ပြီးတော့ရေးပေးရအတွက်အားရှိသွားတာပေါ့နော်။အော်ပြိတက်တွေချက်သေးတယ်ပေါ့။တီလဲတီသေးတယ်ဆိုပြီးတော့အခုချိန်ထိလည်းအဲ့လိုမျိုးအားပေးပြီးချစ်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်လို့ဆက်လက်ပြီးတော့လည်းချစ်ပေးပါတချင်တွေလည်းထွက်ဖို့ရှိပါတယ်လို့ကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဟိုသဘေညွန်နဲ့ဟိုတစ်ဖက်ပြောမှာပေါ့နော်ပထမတော့ကျွန်တော်ငယ်တုန်းကကျွန်တော်တချင်လေးနားထောင်ရင်လူတွေပျော်ရွှင်ရတယ်ဆိုတော့ကျွန်တော်တို့ကဟိုကြည်နေမိတယ်ပေါ့နော်ငါတို့တချင်လေးကြာရင်သူတို့ပျော်ရွှင်ကြတယ်ဒါလက်ကုတ်တွေသီးတယ်ကျွန်တော်လည်းလက်ကုတ်တွေရရင်ပျော်တယ်ပေါ့နော်အခုအသက်ကြီးလာတော့စဉ်းစားပုံစဉ်းစားနည်းလေးကတမျိုးဖြစ်နေတယ်ဥပမာကျွန်တော်တို့ပြီးလိုက်တဲ့ချင်းနေကြောင့်သူတို့ဘဝတွေကပင်မန်းတယ်ချိုးရဆိုလဲဒါပင်မန်းတဲ့ဘဝတွေရှိတယ်အများကြီးပဲမပြည့်စုံတဲ့ရှိတယ်ဒီချင်းလေးနဲ့အာရုံတွေဖြစ်ပြီးတော့ဒါအောင်မြင်တဲ့ဟိုလမ်းနေရှောင်းနှမ်းနိုင်ပါသည်ဘာလို့ကျွန်တော်တို့ချင်းလေးနားထောင်ပြီးခွန်အားတွေပြည့်ပြီးတော့လောက်ကင်နေအောင်မြင်နိုင်ပါသည်ပြီးတော့လေ
time you dread. Da, the no, the chinney, the down the barnet, da, a conoa, Sassanida, huh? Some me a bow, the chinney, a mopy beo, the chinney, are you beo, Mimi bow, om ye are, chosen, I net, Osamuri, and you do keep it that go pity the mare, om ye mare, look, Janapio de mare. Did you, Janapio de mare?